မင်္ဂလာပါရှင်ကျွန်မကတော့ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုရှုစားရမှာပါရှင်အာနာသိန်းစစ်ကောင်စီဘက်ကအင်အား600ကျော်နဲ့စစ်ကြောင်း2ကြောင်းခွဲပြီး KIA ဌာနချုပ်လိုင်ဇာအနီးကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KIA ဘက်ကပြောပါတယ်ဒီသတင်းကိုတော့အောင်သူပေးပို့ထားတာပါရှင်အာနာသိန်းစစ်ကောင်စီရဲ့တပ်ဖွဲ့တွေဟာမြကြီးနားနဲ့ဗမော်ဘက်ကတည်းစစ်ကြောင်း2ကြောင်းခွဲပြီးအင်အား600ကျော်နဲ့KIA ဌာနချုပ်အနီးကိုထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တိုက်ပွဲတွေကထပ်မံပြင်းထန်လာတဲ့အခြေအနေမှာရှိနေတယ်လို့ KIO တရိတ်တက်ကြကြရေးတာဝန်ခံပူပူကြီးတော်ဘူးကပြောပါတယ်။အခုချိန်ထိတော့ KIA ဌာနချုပ်တဲ့6ပိုင်ဝန်းကျင်ဝေးတဲ့ဒဆယ်ရဲ့ကြီးရွာဘက်မှာတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပြီးအနာသိစစ်ကောင်စီတပ်ဖက်ကလက်နက်ကြီးပစ်ခတ်မှုတွေအပြင်လေကြောင်းတိုက်ခိုက်မှုတွေကိုပါအသုံးပြုတိုက်ခိုက်နေတာပါ။မြကြီးသားဘက်ကနေတက်လာခဲ့တဲ့စစ်ကောင်စီရဲ့တပ်ဖွဲ့တွေဟာဒဆယ်ရဲ့ဘက်ကိုရောက်ရှိလာခြင်းမရှိသေးပေမဲ့ဗမော်ဘက်ကနေတက်လာခဲ့တဲ့စစ်ကြောင်းကတော့KIA တပ်ဖွဲ့တွေကကြားဖြတ်ခုခံတိုက်ခိုက်ထားနိုင်တာကြောင့်ရှစ်ဆက်တိုးနိုင်နေတဲ့အခြေအနေမှာရှိတယ်လို့ဂုံဘူးကြီးတော်ဘူးကဆိုပါတယ်။ဝင်ပင်မှာကြည့်ကြည့်ရင်တက်ခွင့်ရတာရပါတယ်။ဟိုလည်းချင်းနဲ့လာကြည့်တဲ့အတိုက်ပွဲလို့များပါတယ်။ဒါအဲ့ဒါအကြီးကအမြင့်လာတာဒီကြီးလာတာတရားတော့ကျွန်တော်ဘက်ကတော့မရှိတော့ဘူး။ဟိုကြီးကောင်စီဘက်ကတော့ဘယ်လိုလဲမသိဘူး။မင်းရနေ့ပဲစေတိုင်းနဲ့စက်တနိုင်ရှားမှာအဲ့ဒီလည်းမောပြာနာလာတိုက်ပွဲမှာလည်းတို့ကတို့လည်းအချိနာကပုံမှန်ရှိပါလားတို့ကသူစာမီတိရှိရတဲ့အတိုင်းပြောလို့ရှိလို့ရှိတော့အဲချားနေရမှာဘယ်လိုဘယ်တော့ကြည့်ဆိုတာတော့ဒီရတော့ဒီရှာတော့တော့ပြောလို့ပြအောင်ကဲထာတာကျုပ်ဘက်ကိုစစ်ကြောင်းထိုးလာတဲ့အာနာသိစစ်ကောင်စီရဲ့ကချင်ပြည်နယ်ခြေဆိုင်တပ်တွေအပြင်ပြည်သူ့စစ်အဖွဲ့တွေလည်းပါဝင်ပါတယ်ကချင်ပြည်နယ်မှာရှိနေတဲ့ပြည်သူ့စစ်အဖွဲ့တွေဟာအာနာသိစစ်ကောင်စီရဲ့အရန်တပ်ဖွဲ့တွေဖြစ်ပြီးတိုင်းဒေသကြီးအကူအချင်းချင်းပြန်လည်တက်ဖြတ်အောင်စစ်ကောင်စီတပ်ဖွဲ့ဘက်ကဖန်တီးပြီးဖွဲ့ပေးထားတဲ့အဖွဲ့တွေဖြစ်တယ်လို့ဗဟုကြီးတော်ဘူးကပြောပါတယ်။အခုလိုစစ်တပ်ဘက်ကအင်အားအများအပြားသုံးပြီး KIA ဌာနချုပ်ရှိတဲ့လိုင်ဇာဘက်ကိုထိုးစစ်ဆင်နေတာဟာ KIA ဌာနချုပ်အဓိပ္ပာယ်ရှိနေတဲ့စစ်ကောင်စီဘက်ကလက်လွတ်ထားလိုက်ရတဲ့အခြေစိုက်စခန်းတွေကိုပြန်လည်သိမ်းပိုက်ပြီးစစ်ရေးအရာနယ်မြေစုမှုထားခြင်းတဲ့သဘောနဲ့ဖြစ်နိုင်တယ်လို့ဆိုပါတယ်။ဒါဗဟုကြီးကလားဒါမှမဟုတ်那查尼亚多埃的，另外就是查尼亚航空的国家查尼亚多达，第一家咯就是这样。这个明明去吧，那东库内库老去嘛吧，然后刚到亚呢是那查尼亚多埃国咯，就是南不久嘛，刚南不久弄，那就查尼亚的航空的名去的，然后在阿那边在上班嘛，就是上班了，就是上班了去吧。对吧？哎，你看嘛，就是讲查尼亚的渠道。အာဒါသိစစ်ကောင်စီဘက်ကနေ KIA ဌာနချုပ်တဲ့နေတဲ့ဒဆယ်ရဲ့ဘက်ကိုအင်အားအလုံးကျုံတုံးပြီးထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်လာတာကြောင့်2018ခုနှစ်ကမှနေရက်ကိုပြန်ပြီးအခြေချနေထိုင်ခဲ့ကြရတဲ့ပြည်သူတထောင်ကျော်ကဘေးလွတ်ရာကိုပြန်လည်ပြီးတိမ်းရှောင်ခဲ့ရပါတယ်။လက်ရှိမှာအာဒါသိစစ်ကောင်စီဘက်ကဒီကြီးနားပပေါ်ကားလမ်းကိုပိတ်ထားပြီးကချင်လွတ်မြောက်ရေးအဖွဲ့ KIO KIA ဘက်ကတော့အဲ့ဒီကနေလိုင်စာဘက်ကိုသွားတဲ့လမ်းကိုပိတ်ထားပါတယ်။စစ်တပ်ဘက်ကအဲ့ဒီဒေသတွေအတွင်းကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်ကြောင့်ဒေသခံပြည်သူတွေအနေနဲ့လုံခြုံရေးကိုအထူးဂရုပြုဖို့နဲ့မလို့အဖဲကားဆိုင်ကလေးတွေခရီးမသွားဖို့လေသာခရိုင်အုပ်ချုပ်ရေးယူကဇူလိုင်လ4ရက်နေ့မှာထုတ်ပြန်ထားပါတယ်ကျွန်တော်အောင်သူပါခင်ဗျာမြေယာအငင်းပမှုတွေရှိနေတဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ကမြေယာတွေမှာပြောင်မျိုးစစ်တအိတ်ကိုငွေကျပ်တသိန်းနှုန်းနဲ့အခွန်ပေးဆောင်စီပြီးစစ်တပ်ကစိုက်ပျိုးခွင့်ပေးနေတယ်လို့တောင်သူတွေရဲ့ပြောပြချက်အရသိရပါတယ်။အခုလိုစိုက်ပျိုးခွင့်ပြုပေမဲ့မူလချမ်းပိုင်ရှင်တွေကမစိုက်ပျိုးပဲစီဆိုင်မြို့တွေကချမ်းပိုင်ရှင်မဟုတ်တဲ့လက်လုံလက်စားတချို့နဲ့တခြားကျေးရွာကလူတွေလာရောက်စိုက်ပျိုးကြတယ်လို့သိရပါတယ်။အမှုကမပြည့်ပြတ်သေးပဲစစ်ကောင်စီတပ်ကလှုပ်ချင်တယ်လို့လုံနေကချမ်းပိုင်ရှင်တွေကကိုးချံကိုးမြေမှာမစိုက်ပြိုရပဲတခြားရွာမှာတနေ့8000နဲ့နေစားလိုက်ရတယ်လို့မြေသိန်းခံလိုက်ရတဲ့တောင်သူတဦးကပြောပါရယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမြေသိန်းစီးခံရတဲ့တောင်သူ80ကျော်ဟာအခုချိန်မှာမြေယာအရင်နဲ့ပတ်သက်ပြီးမြေသိလှုပ်ရှားဆောင်ရွက်တာကိုမှမလုပ်ရတော့ပဲလက်လျှော့နေရတဲ့အနေအထားမှာရှိနေပါရယ်စစ်ကောင်စီတပ်က1992ခုနှစ်မှာစီဆိုင်မြို့ကိုရောက်ရှိလာပြီးမြေက2000ကျော်ကိုသိမ်းဆည်းထားခဲ့ပြီး2019ခုနှစ်ရောက်မှအဲ့ဒီမြေတွေကိုစိုက်ပျိုးခွင့်မရတော့ဘူးဆိုတာတောင်သူတွေသိခဲ့ရတာလည်းဖြစ်ပါရဲ့ရှင်။က
ချင်းပြည်နယ်ဝိုင်းမော်မြို့နယ်အတွင်းက KIO ထိန်းချုပ်ဒေသဖြစ်တဲ့ KIO KIA ဌာနချုပ်တရှိရာလိုင်ဇာမြို့အနီးကိုစစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးနဲ့ရဲဆက်ပစ်ခတ်နေတယ်လို့သိရပါဗျ။ဇူလိုင်လ9ရက်နေ့နေ့လယ်တနာရီအချိန်လောက်မှာလိုင်ဇာမြို့အနီးတဝိုက်ကိုစစ်ကောင်စီတပ်ဖွဲ့ဘက်ကလက်နက်ကြီးနဲ့3ချိန်ပစ်ခတ်ခဲ့တာလို့ဒေသခံတွေကပြောပါဗျ။ဒီအပိုင်းတိုက်ပွဲဖြစ်တာနဲ့စားတောက်ကုန်တွေလည်းရှားလာပြီလို့ဒေသခံဈေးသည်တဦးက DVB ကိုပြောပါဗျ။မနေ့ည9နာရီလောက်မှာလဲလိုင်ဇာမြို့နဲ့6မိုင်အကွာမှာရှိတဲ့နမ်ဆန်ရန်ကြေးရွာကိုလေကြောင်းကနေတဆင်ပုံကျဲတိုက်ခိုက်ခဲ့တာတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။လက်ရှိမှာတော့နှစ်ဖက်တပ်ဖွဲ့တွေကြားစစ်ရေးတင်းမာနေပြီးနေ့စဉ်ဆိုသလိုတိုက်ပွဲဖြစ်ပွားနေတဲ့အတွက်ဒေသတွင်းကုန်စည်ရောင်းဝယ်မှုတွေမှာအခက်အခဲဖြစ်နေတယ်လို့သိရပါဗျရှင်။ DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ Wendy ပါ။